Ladies and gentlemen, guys, and girls, my name is Juan Fagula, and I'm from 72 Golden. She had the number one, Kunashin, but W. She said, also seeking it. I'm going to say, Joe Kunashin, Ojaku, Redemption, be a TV or not. A good job, Balo Jim Leto, hey, deep, oop, prayer for. Good job, General, hey, TV, they got, use that TV, they must see it. Did I alone, don't let me sweat over, no? Exoma nap, nap, you need it, no? And I don't let me sweat over my fashion to put some fashion gap or Luvelo may execute the execute quarry, you know. Execute quarry is a ballo manager general, quite a cool execute loma. A quarry a ballo manager, DWH or Salamatic quarry, Pianana. A quarry you might lolo with a major live, you don't clap your hammer or lobby wire. Never take a ballo manager or quarry to put the song. A quarry is a my sequel statement variant, structure quarry language or general, SCNCT slur or from, so we are user TV and along you may remember user TV. เบ็ดยูสเซอร์ยูสเซอร์เนาะดีเบเลยอ่ะแล้วเบ็ดดิเบ็ดดิดาบีเนี่ยเลสูราเซฟปูเดียมโหลจองคอนเนคชั่นซาร์ชเคลียร์ดาต้าเบสก็แทสโหลบล็อกให้ไปได้นะแล้วยูสเซอร์ยูสเซอร์เนี่ยอารมณ์อยู่ไม่รู้เปล่าเลยมั้ยจองสเปซิฟายบ่มาโหลมอดิฟายบ่มาโหลนี่นะว่าเพียงเท่านี้เลยจ้ะมอดิฟายบ่มาโหลตัวจองว่าไอดี 1 ขึ้นมาอยู่แล้วไอดี2ขึ้นมาอยู่แล้วก็มีมาโหลดดีปูแล้วเนาะเอ้อควอรี่สแลชออฟฟรอมยูสเซอร์เอ้อไอ้ควอรี่มาจอง execute แล้วลงไปตัว execute ควอรี่สุดแล้วจองบอดี้ซอฟต์แวร์ฟังก์ชันลั่นขอเลยอ่ะมั้ยเอ็กซ์คิวควอรี่มาเลยนะโอเคทีนี้ก็จะบาลงมาตัว database ดิจิตอลออมเนี่ยดิจิตอลเป็นคนเชื่ออจกูระดับเบลเลยไหมเราจะเอาลามิคอมเนี่ยดีบีคนนะอ่ะส่วนจังหวะดิจิตอลเลสชีดาบีดิจิตอลเป็นคนเชื่ออจเลสชีบีกว่าเลสชีบีเอ้ากว่าอีลัมพันอะไรจะเอาดัมโบอยู่อารมณ์สเวทท็อปไปเลยไหมที่อันนี้เพราะว่าเราบอกลูกเลยจังหวะจูซาร์เรียดีบีดัมโบอารมณ์สเวทท็อปมันเป็นอะไรนะอะไรวะเราสเวทท็อปเลยอะไรดัมโบจะเป็นเรื่องขนาดเทนามเลยเนาะเราทำเราเซตขนาดเทนามเนาะ เราเซตให้ขนาดเทวีดีโออ่านแล้วมาอ่านแล้วเดียวดีเราสักกูพีทองไปพีทองเอาไปเอเรดีเบก้าตรงไปพีทองเลยไม่ต้องจังหวะอีอาร์ว่าเอเรดีเบก้าตรงทางไอเอสยูเอ็นดีเราเซตดูภาพยังไม่ได้ตีเฉลี่ยเลยนะไม่สูตีเอาเลยจังหวะตีเอาแต่ไม่จังหวะตีได้ใช้เราเลยไม่สูตีเอาไปเลยอะไรนี่กว่าผมเส้นนี้กูยังไม่นะเอ็กซ์ชูกว่าตัวนี้จังหวะเฉลี่ยเลยมารีเฟรชเราเลยจังหวะกว่าอีอารมณ์ยาอะไรไปเลยการ์ดฟิอาซีรูเลยฟิกเอาไฟเลยฟิกเอาไฟ
ဒီအောက်ကတရိုးထက်ထက်ဆန်တော့ sorry ပြီးတော့ဒီမှာဒီကကြတာတရိုးကာကြီးကကြတာတရိုးလीเนาะဒီအလှယားလိုက်ရိုးဗျာဟော်ဆုံနဲ့အကောင်အားလုံးကဒါရိုးပဲလीเนาะဒီကောင်အောက်ကမပေါ့ဘောခလေးရတခုပြင်းအောင်တော့အဲ့ရိုးပေါင်း3ခုရတယ်ကျွန်တော်တို့ပြောတယ်အဲ့ရိုး3ခုကျွန်တော်ဘယ်လိုဖြည့်ထုတ်မလဲမိတ်ဆွေအဆင်ပြေလို့ဖြည့်ထုတ်လို့ရရနော်ဒါ programming ကကိုကျွမ်းလို့ကိုဖြည့်ထုတ်လीတချို့ကကြတော့ဒီမှာလာပြီးတော့ while loop နဲ့ထုတ်မှရတယ်ပါအထင်တော့ကျွန်တော် for each နဲ့ပဲကြည့်ပြမယ်နော်အေးစီစီ for e dollar sign r s ဒီ reset x dollar sign data လို့ပြောမယ် item လို့ပြောလို့ရအောင်နော်ဟုတ်ပြီနော် item တစ်ခုချင်းတည်းကိုကျွန်တော်အဖြေထုတ်ကြည့်မယ်လာပြီးတော့ဘယ်သူနဲ့ထုတ်မယ်ဆိုတော့ဒီအောက်က error debug ကနဲ့ဖြေထုတ်မယ်နော် error debug ကဘာလို့လဲဆိုတော့ item တစ်ခုချင်းစီလို့ထုတ်လိုက်မယ်ဟုတ်ပြီနော်ဒီ item ဘယ်နှခုရလာအောင်ကျွန်တော် row က3ခုရတယ် wifi cooler အတွက် email တွေရောဘာတွေရောဘာတွေ harry row ရယ်ကာကြီးအတွက် harry row ရယ်ပြီးရင်ကျွန်တော်ထထဆန်အတွက် harry row ရယ်ဟုတ်ကဲ့အဲ့တော့ခုရမှာကျွန်တော် refresh လုပ်ကြည့်လိုက်ဒီမှာ row က array တစ်ခု array 2ခု array 3ခုပထမ array တော့က id 1 name wifi cooler email wifi cooler@gmail.com ကိုကြည့်လိုက်ဒီမှာနဲ့ id 1 name wifi cooler email wifi cooler@gmail.com password bla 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 ပြီးရင် extra တော့နားနော်ဒီမှာတန်မှုအားလုံးရတော့မလားအဲ့တော့အဲ့တန်မှုတစ်ခုချင်းစီကိုမိတ်ဆွေအဖြေထုတ်ခြင်းလဲလွယ်တကူအဖြေထုတ်လို့ရတယ်ကျွန်တော်မှအဖြေထုတ်ရမှာ echo ဆိုပြီးတော့ငါဒီ item เนาะ item တစ်ခုစီရတော့ key value နဲ့ပဲเนาะ key က id value က1နဲ့တော့မလားအဲ့တော့ကျွန်တော်ဘလို့ဖြည့်ထုတ်ရတော့ key x ဆိုပြီးတော့ key s လို့မထုတ်ပါနဲ့ဆိုတော့အဲ့တော့ key s လို့ထုတ်မှာဘလို့ထုတ်မှာ okay အဲ့ key လို့ထုတ်နေတော့เนาะ id x လို့ပဲကျွန်တော်ပြောလိုက်မှာလားဒီက dot ဆိုပြီးတော့ dot item မှာ id m item မှာနောက်ပိုင်းကျကျွန်တော်တို့ကဒီ fetch mysql အလိုက်ဟို ob ရောက်မှာထားလိုက်တော့ရှောက်ပြောနေမိဆိုပူလဲနေမယ် item နဲ့ရမှာကျွန်တော်ဘာလို့လိုက်ရုံနေမယ်လဲ id ကိုလိုက်ရုံဝင်လိုက်ပါနော်အဲ့ဆိုဒီက id 3ခုဖြည့်ထုတ်ပေးလိုက်မယ်ဒီမှာ id 1 id 2 id 3မှာ constant id ကိုမသိဘူးလေကျွန်တော်ဘာလို့တော့ရေးလို့တော့တော်ပဲကုန်းနဲ့မရေးထားလို့နော်နော် refresh လုပ်လိုက် id က id 1 id 2 id 3ရနော်၃ယောက်လုံးဟာပြတယ်အဲ့ဒါနဲ့သိသေးခြင်းမိဆို library ချခြင်းလဲချလို့ရအောင်နော်
ID 1 ID 2 ID 3 เนี่ยแล้วเราจะเอาหน้าถัดไปถ่อมาเลย ID เนี่ย name เนี่ยถ่อมาตัว name x ဆိုပြီးတော့ဒီမှာ arrow လေးထည့်ပြီးတော့ dot ဆိုပြီးတော့အကောင့် ID နဲ့ရလာတဲ့ name ကိုကျွန်တော်အဖြေထုတ်ပေးလိုက်เนาะကျွန်တော်အစောက message ကိုပြထားเนาะဘယ်လိုပြထားလဲဆိုတော့ထပ်ပြအောင်မှာဒီမှာ error debugger နဲ့ error debugger နဲ့ကျွန်တော်တိဆောက်ထား function เนาะ ID လေးကိုအဖြေထုတ်ပြအောင်မှာကျွန်တော် ID m ID เนาะအဲ့မှာ name is name ဆိုပြီးရလာမှာလက်name ကပါတယ်လေ key က name name က value က wifi key က name value က gaji key က name value ကထပ်ထပ်ဆန်တွေ့မလားမ wifi ရယ်နော်အောက်မှာကျွန်တော်ရှိတယ်အောက်မှာ gaji အဲ့မှာထပ်ထပ်ဆန်နော် okay နောက်ထပ်ထပ်ထုတ်ခြင်းလဲဆိုတော့ကျွန်တော် control d နဲ့ကူးစားလိုက်မယ်ကျွန်တော်အပြင်ကြည့်လို့နော် email ဆိုရင်မှာကျတော့ကျွန်တော်က email လို့ပဲပြောထားမယ် email email and the next one is password အဲ့မှာလာပြီး control e နဲ့ password is password password x ဆိုပြီးအဲ့မှာလာပြီးPSSWRD password key နဲ့လမ်းဖမ်းဒီ password key နဲ့နော်ပြီး extra extra တော့မရှိဘူးကျွန်တော်ဖမ်းနေတော့အဲ့တော့အလုံးတစုံဖမ်းပြီးွားရတယ်ကျွန်တော်ဘာလုပ်မလဲဆိုတော့အဲဒီကောင်ဖြတ်လိုက်တော့ error debugger အောင် echo ဆိုပြီးတော့ horizontal library တစ်ခုခံလိုက်မယ်အဲ့တော့၃ယောက်စာကျွန်တော် library နဲ့ပေါ်လာနေမယ်မှာ ID 1 name wifi ကိုလား email blah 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 password blah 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 နော်6မိနစ်တည်းနည်းနည်းလေးတော့အချိန်ရသေးတယ်။ဘာမှတော့မခက်ဘူးမိတ်ဆွေတို့ကျွန်တော်ကဒီမှာလာပြီးတော့ effective rule တွေပါတယ်ဟိုဖန်တီးလို့ရတယ်။ဥပမာပေါ့ဒီလိုကျွန်တော်မဖန်တီးပေးမယ်ဘယ်နှ rule ရလာလဲတည်ချင်တယ်ဆိုရင်ပေါ့ဘယ်လိုလုပ်လို့ရမလဲကျွန်တော်အဆုံးအတိုင်း error debugger နဲ့ကျွန်တော်လှမ်းရှာကြည့်မယ်နော်။အဲ့မှာကျွန်တော်သုံးလို့ရတဲ့ဟာတွေအတိအကျတွေ့ရတာတော့မလား။အဲ့တော့ဘာ number of rule ကိုကျွန်တော်လှမ်းခေါ်လို့ရဟုတ်တယ်မလား။ number of rule ပဲကျွန်တော်အဖြေထုတ်ပြရတယ်ဒီမှာ echo ဆိုပြီးတော့ mysql li num rule ဆိုပြီးတော့ဖိထုတ်ဘာကနေရလာလဲ result ကနေဆွဲရဒီပရိယကွာပြီးဖမ်းပြီးရလာတဲ့ rule ကြီးအတွက်ဒီမှာကြီးလိုက်သုံးလဲပြရနော် okay အဲ့ဒီတော့ကကျွန်တော်ဘာလုပ်လို့ရလဲဆိုတော့တခါလေကျရင်ကျွန်တော်ကဘယ်လိုလုပ်လဲဆိုတော့လေမိတ်ဆွေတို့ဒီမှာကြီးလိုက်ဒီလိုကြီးတမ်းပြီးဖြည့်ထုတ်တယ်တကယ်လို့ကျွန်တော် rule မရှိဘူးဆိုရင် true မှမရှိဘူးဆိုရင်ဒီလိုတမ်းပြီးဖြည့်ထုတ်အမှားပြမှာပေါ့ဟုတ်တယ်မလားအဲ့တော့ rule ရှိမှတာလည်းဖြည့်ထုတ်မယ်ဆိုကျွန်တော်ဘယ်လိုပြောလို့ရလဲအကယ်၍များ mysql li number of rule ရလာ result ကနေရလာ number of rule က0ထက်ကြီးမှတာလည်းကျွန်တော်တို့က query looping ကိုပတ်မယ်လို့ပြောလို့ရတာတော့မလားဟုတ်ပြီနော်ရှင်းနေနော် easy okay အဲ့တော့ဒီနေ့ကတော့ဒီလောက်ပဲကျွန်တော်တိတရားဘာရှိတယ်လဲဆိုတော့ရှင်းတော့နည်းနည်း10မိနစ်လောက်ရတယ်ဒါပေမဲ့တိတရားဘာရှိတယ်လဲဆိုတော့ဒီမှာ MySQL execute query execute query ဆိုတော့ကျွန်တော်တို့က okay execute query ပဲထားလိုက်ပါတော့ကျွန်တော်ဘာမှပြောရမှာမရှိတော့နောက်တစ်ခါ